ဟုတ်တော့ဗလားနှစ်ဆယ်ချောင်းနေမှာကျင်းပါတယ်အာဆီယံထိပ်သီးအစည်းအဝေးကိုအာဏာသိမ်းစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမေးအောင်လိုင်းကိုဖိတ်ကြားခြင်းမပြုဘူးအောက်တိုဘာလ15ရက်နေ့ကကျင်းပါတယ်အာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးမှာသဘောတူဆုံးဖြတ်လိုက်ပါတယ်အာဆီယံထိပ်သီးအစည်းအဝေးကိုမြန်မာနိုင်ငံကိုစားပြုအနေနဲ့နိုင်ငံရေးနဲ့ပတ်သက်ဆိုင်သူကိုယ်စားလှ
ตะบีမြို့သားညီညွတ်ရေးအစိုးရအန်ယူဂျီရဲ့နိုင်ငံခြားရေးဒုဝန်ကြီးဦးမိုးစောဦးကိုမြန်မာနိုင်ငံကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာမင်္ဂလာပါဝန်ကြီးခင်ဗျာဒီလာထဲမှာကျင်းပမယ့်အာဆီယံထိပ်သီးအစည်းအဝေးမှာစစ်ကောင်စီရောအန်ယူဂျီဘက်ကရောတက်ရောက်ခွင့်မရရှိဘူးလို့သိရပါတယ်အဲ့ဒီပေါ်မှာရောဝန်ကြီးနေနဲ့ဘာမှမျက်ချက်ပေးခြင်းပါတယ်လေခင်ဗျာ Okay, another CEO soon at Patayin, a man at Taukamu, big at Asianga, Tedeka, Anna Tebuma, CEO Supergam, Yeti Dora Muha, Wenjiro, and Yuji, of Yamuru Pio in Yana Malakamia. Hobare, Badulas Rakajaro, Asianga, a man at General Pioraga, the Chata Boma Chicken Pio, Posita, the Posit Kupipare, or Asian Chata, who the Liza Lena Mapite, or the Asian Chata, the preamble for the Nidamba Bamone, the Tamburi, two at Tamburi Guleta. အဖွဲ့ဝင်နိုင်ငံအားလုံးကနေပြီးတော့လိုက်လာမယ်ဝတ္ထရရှိတယ်အဲ့တော့ဒါနေ့နောက်ပတ်သက်ပြီးတော့အခုအာဆီယံကအလေးထားလာတော့တွေ့ရတဲ့ကြောင့်ကျွန်တော်တို့အများကြီးဝမ်းသာတယ်ပေါ့နောက်တစ်ခုကလည်းကျွန်တော်တို့ဆက်သွားရောက်ခဲ့တဲ့အချိန်ပဲကျွန်တော်တို့ရဲ့ဒီစာရီပေါ့အမှန်ပြောမယ်ဆိုလို့ရင်ကျွန်တော်တို့ကပထမဒီအာဆီယံခေါင်းဆောင်များရဲ့အစည်းအဝေးပါတယ်ကကျွန်တော်တို့စာပို့ခဲ့တယ်ဒါတ
ရောက်ဖို့ဆိုပြီးတော့ကြောင်းကြခဲ့တယ်ဒါပေမဲ့လို့လည်းအဲ့ဒီကျွန်တော်တို့ပြေးပို့ခဲ့တဲ့စာကိုသူတို့အစီအစဉ်မှာဖတ်ကြားခဲ့တယ်လို့သိရတယ်ပေါ့ဒါကလွယ်လို့ကျွန်တော်တို့ဒီတရားဝင်ကိုဆက်သွယ်အောင်ကျွန်တော်တို့ရဲ့ဒီပြားချင်းနဲ့ပတ်သက်ပြီးတော့အခြေအနေဆွေးနွေးတာတော့မရှိခဲ့ဘူးပေါ့အခုကြားတဲ့အခါကျတော့တပါးပဲဖြစ်ဖြစ်ကဒါဒီအာဆီယံရဲ့အင်္ဂလိပ်ကူညီအစီအစဉ်မှာဒါကျွန်တော်တို့ရဲ့စာနဲ့ပတ်သက်ပြီးတော့ကျေလဲဆွေးနွေးခဲ့တယ်ဆိုတော့တိရတဲ့ကြောင့်ဒါပါပဲဖြစ်ဖြစ်ကကျွန်တော်တို့ရဲ့ကုစားပြုမှုကျွန်တော်ပြည်သူလူထုရဲ့ရောဂါတိကောင်းနဲ့ပတ်သက်ပြီးအာဆီယံရဲ့အတိမတ်ပြုမှုပေါ့ဒါတွေကိုတွေ့လာတဲ့ကြောင့်ဒါကျွန်တော်တို့ရဲ့အောင်ပွဲလို့ပြောလို့ရပါတယ်ခင်ဗျာဟုတ်ကဲ့ပါဝန်ကြီးခင်ဗျာဖိအားပေးမှုတွေရေးယူပိတ်ဆို့မှုတွေမရှိဘဲနဲ့စေအုပ်စုကအာဆီယံကတောင်းဆိုထားတဲ့ဘုံသဘောတူညီချက်တွေကိုလွယ်လွယ်ကူကူအကောင့်ထဲဖွင့်နိုင်မယ်လို့ယူဆရင်ရနိုင်ပါသလားခင်ဗျာကျွန်တော်အာဆီယံနဲ့ပတ်သက်ပြီးတော့ဒီ5 point consensus ကိုခေါ်တဲ့ဒီအချက်မှတ်ချက်ပါတဲ့ဘုံသဘောတူညီချက်တစ်ခုကိုချခဲ့တဲ့ကကျွန်တော်တို့ဒါသတိပေးခဲ့တာရှိပါတယ်အဲဒီလိုသဘောတူညီချက်တွေမှာပါတဲ့အချက်တွေကိုဒါစစ်ကောင်စီကနေပြီးတော့လိုက်နာဖို့ဆိုလို့ရှိရင်ဟိုဒီအတိုင်းပေါ့နော်ဒါ
ဒီတိုင်းပြောလို့တော့မရဘူးအထုကုသလည်းခိုက်ပြီးတော့ဒီအထုကုသလည်းနေပြီးဆောင်ရမယ်ဆိုတာမျိုးနဲ့တော့မရဘူးဒီအနောက်မှာဒီလူမျိုးသဘောတူညီချက်ကိုတကယ်လက်တွေ့အကောင့်တွေပေါ်လာဖို့တက်ကိုဒါ pressure လို့တယ်ဒါဖိအားပေးဖို့လို့တယ်အဲ့ဒီလိုဖိအားပေးတဲ့ခါမှာလည်းအာဆီယံတခုတည်းမရဘူးဒါအောက်လို့ပေါ့ဒါမိတ်ဆွေနိုင်ငံတကာမှာရှိတယ်နိုင်ငံတကာတိုင်းမှာရှိတယ်မိတ်ဆွေနိုင်ငံတွေအားလုံးကနေပြီးတော့မှဝဲဝဲပြီးတော့မှဒါတရားပြရမယ်တောင်းဆိုရမယ်ဒါမှသာနေရင်ဒီမှာပါတဲ့ဒီအချက်၅ချက်ပါသဘောတူညီချက်ကိုဒါသူတို့ဆောင်ရွက်မှာဖြစ်တယ်ဆိုတော့အစိုးရကလည်းကျွန်တော်တို့ပြောထားခဲ့တာရှိပါတယ်ဟုတ်ကဲ့ဝန်ကြီးဆိုလိုချင်တာကအာဆီယံအနေနဲ့စစ်ကောင်စီကိုအခုလိုဖိအားပေးမှုတွေလှုပ်လာတာဟာဝန်ကြီးတို့ရဲ့တတိပေးမှုတွေကိုသဘောပေါက်နားလည်သွားပြီဆိုတဲ့သဘောမျိုးလားခင်ဗျာအခုကြားတဲ့အခါကျတော့ဒါအာဆီယံအနေနဲ့ကကောင်းကောင်းသဘောပေါက်သွားပြီပေါ့နော်ဒါဒီလိုမျိုးသဘောတူညီချက်ဆိုတာဟိုစစ်ကောင်စီကလေးမထားဘူးဒီပူပေါင်းဆောင်မှုမရှိဘူးဒါဆိတ်ရှည်လက်ရှိဒါအာဆီယံဘက်ကစ조사ပေးမဲ့လို့လည်းဒါတရားမတင်ခဲ့ဘူးဆိုတာကိုအာဆီယံကလည်းဟိုကောင်းကောင်းသဘောပေါက်လာတယ်အဲ့တော့နိုင်ငံတကာတိုင်ဝမ်ကလည်းဒါနဲ့ပတ်သက်ပြီးတော့ဟိုသဘောပေါက်လာတယ်လို့နားလည်ရတယ်ဘာဖြစ်လဲဆိုအခုဒီအပိုင်းအတွင်းမှာပဲဒီအာဆီယံရဲ့조사ဆောင်မှုနဲ့ပတ်သက်ပြီးတော့ဒါအားပြထောက်ခံတဲ့သဘောချညာချက်တွေကိုထုတ်ပြန်လာတာဒီကိုတွေ့ရတယ်ပေါ့နော်အာဆီယံမဆက်ပြတ်ပြီးတဲ့အခါကျတော့ဟိုစကားပြောတာတွေပါတယ်တကယ်ကမ္ဘာနိုင်ငံတွေကလည်းတို့ဆက်တွေ့တာဒီကျွန်တော်ကြားတဲ့ကြောင့်ဒါတဖြည်းဖြည်းနဲ့တော့ဒါသဘောပေါက်လာပြီလို့ဟိုယူဆရတယ်ပေါ့เนาะအဲ့တော့ဒီလိုမျိုးဒီစစ်ကောင်စီကနေပြီးတော့ပူပေါင်းဆောင်မှုရှိတာနဲ့ပတ်သက်ပြီးတော့တော့ဒါကျွန်တော်တို့ဟုတ်ကဲ့ဟိုအရင်ကလည်းခုနပြောသလိုအမျိုးမျိုးတော့ရှိခဲ့တယ်ဒါပေမဲ့လို့တဲတေးကြတာကတော့ဒါဒီ accountability ပေါ့ကျွန်တော်တို့တကယ်တမ်းတာဝန်ယူတာဝန်ခံပြီးတော့ဆောင်ရွက်ဖို့အတွက်ကိုဒီကျွန်တော်တို့ pressure မရှိဘဲနဲ့ဖိအားပေးမှုမရှိဘဲနဲ့ကတော့တို့ကဒီ account တွေပို့ပူပေါင်းဆောင်ဖို့ဖြစ်လာမှာပေါ့ဘူးဆိုတဲ့ဟာအခုကအာဆီယံရဲ့အခုအခြေခံချက်ကတက်တက်ပြလိုက်တယ်လို့ပဲနားလည်ပါတယ်ဟုတ်ကဲ့အခုလိုမျိုးကျွန်တော်တို့မြန်မာနိုင်ငံကိုပြည့်ပြည့်စုံစုံဖြည့်ချပေးတဲ့ဝန်ကြီးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ